မော်စုံမျိုးကိုပြန်လည်သိမ်းပိုက်ဖို့ထွတ်ဆစ်စစ်မှုရဲ့တစိတပိုင်းအနေနဲ့မော်စုံမျိုးရဲ့အရှိဗန်နဲ့မြောက်ဘက်ကအာရစခန်းတွေကိုအီရတ်တပ်ဖွဲ့ကအော်တိုဘာလ22ရက်နေ့မှာတိုက်ခိုက်မှုတွေအများပြားပြုလုပ်ခဲ့တယ်လို့သိရပါဗျ။မော်စုံမျိုးမြောက်ဘက်ကအာစီရီယန်ခရစ်ယာန်ရွာတွေဖြစ်တဲ့တဲအက်စ်ကောနဲ့ဘနာယာရွာတွေအပြင်မော်စုံအရှိဘက်ကကာရာလက်တို့ကိုပြန်လည်သိမ်းယူဖို့အီရတ်တပ်ဖွဲ့တွေကတိုက်ခိုက်မှုတွေပြုလုပ်နေတာဖြစ်ပါတယ်။အီရတ်တပ်ဖွဲ့တွေဟာအော်တိုဘာလ22ရက်နေ့မှာပဲမော်စုံမျိုးအရှိတောင်ဘက်ခရစ်ယာန်မြို့လေးတစ်မြို့ဖြစ်တဲ့ကာရာကိုမျိုးလေးမှလည်းတိကျတိုက်ခိုက်မှုတွေပြုလုပ်ခဲ့ကြောင်းသိရပါဗျ။မိုးဆိုးမျိုးတောင်ပတ်မှာအင်ရတ်တပ်ခွဲတွေကထွတ်ဆစ်ဆင်မှုတွေတုံ့မြင့်နေချိန်မှာကာပတ်မာဟာတိုက်ခိုက်ရေးသမားတွေကလည်းမိုးဆိုးမျိုးအရှိဘတ်နဲ့မြောက်ဘတ်တွေမှာတိုက်ခိုက်မှုတွေပြုလုပ်နေတယ်လို့သိရပါဗျ။မိုးဆိုးမျိုးကိုပြန်လည်သိမ်းပိုက်ဖို့ထွတ်ဆစ်ဆင်မှုတွေကိုအမေရိကန်ကြောထောက်နောက်ခံပြုထားတဲ့ညွန်ပေါင်းတပ်ခွဲတွေကအော်တိုဘာလ18ရက်နေ့ကလေးကစတင်ခဲ့တာဖြစ်ပြီး2003ခုနှစ်အီရတ်မှာအမေရိကန်ဦးဆောင်တဲ့ပြည်တော်စစ်ပြီးရင်အခုတိုက်ခိုက်မှုတွေဟာအကြီးမားဆုံးဖြစ်နိုင်တယ်လို့မျှော်လင့်ရကြောင်းရတဲ့တဲ့ရင်ရသိရပါတယ်ဒီသတင်းကိုချက်ချင်းမျိုးပါတာပြဆိုထားပါတယ်ကျွန်မခိုင်ဆန္ဒကျော်ပါ